โอเคအားလုံးပဲမင်္ဂလာပါခင်ဗျအတိပအမ် ID Happy Channel မှာကြိုဆိုပါရစေ။ဒီခုကကျွန်တော်ရဲ့ ID Happy Channel မှာဖုန်းပညာနဲ့ပတ်သက်ပြီးတော့ဖုန်းနဲ့ပတ်သက်ပြီးတော့ပြလို့စရာတွေအမျိုးမျိုးကိုကျွန်တော်လေ့လာပြီးတော့တင်လာပေးမှာဖြစ်ပါတယ်ခင်ဗျ။ဒါကြောင့်ဘူးဖုန်းနဲ့ပတ်သက်ပြီးတော့အတိပညာဘူးတာတိုးပွားခြင်းတဲ့ပုံပုံများကျွန်တော်ရဲ့ Channel လေးကို Subscribe လုပ်ကြပေးပါလို့ကျွန်တော်တောင်းဆိုချင်ပါတယ်။ Subscribe ပုံစံကတော့ဘယ်လိုလုပ်ရမလဲဆိုရင်မိတ်ဆွေတို့ရဲ့ဗီဒီယိုဖိုင်ပေါ့ခင်ဗျ။အခုဒီနေရာလေးကကျွန်တော်ရဲ့ YouTube video ဖိုင်မှာဆိုကြပါစို့ video ဖိုင်အောက်နောက်မှာအနီအောင် subscribe လေးရှိတယ်ခင်ဗျအဲ့ဒီအောင် subscribe လေးကိုတစ်ချက်လုံးနှိပ်ပေးပါလို့တောင်းဆိုချင်ပါတယ်ဟုတ်ကဲ့ကျွန်တော်နှိပ်ပြပါမယ်ခင်ဗျဟုတ်ကဲ့အနီအောင်ဒါအင်္ဂလိပ်လိုဆို subscribe ပေါ့ခင်ဗျညမလို့ဆိုရင်စီးရင်သွေးရဖြစ်ပါတယ်ဟုတ်ကဲ့အဲ့ subscribe လေးကိုတစ်ချက်လုံးနှိပ်ပေးပါခင်ဗျ subscribe လေးကိုနှိပ်လိုက်ပြီဆိုလို့ဆိုရင်ဒီလိုမျိုးအမဲရောက်လေးနှစ်ကွက်ပေါ်လာမှာဖြစ်ပါတယ်အဲ့ဒါဆိုလို့ဆိုရင်ကျွန်တော်တို့ကခေါလောင်းပုံလေးကိုတစ်ချက်လုံးနှိပ်ပေးရမှာဖြစ်ပါတယ်ခင်ဗျဟုတ်ကဲ့ဒီခေါလောင်းလေးကိုတစ်ချက်လုံးနှိပ်ပေးပါလို့တောင်းဆိုချင်ပါတယ်ဟုတ်ကဲ့ခေါလောင်းလေးကိုနှိပ်လိုက်ရင်ခေါလောင်းလေး၃ခုပေါ်လာမှာဖြစ်ပါတယ်ခင်ဗျအဲ့ဒါဆိုရင်အပေါ်ဆုံးခေါင်းလောင်းလေးကိုတစ်ချက်လုံးနှိပ်ပေးပါလို့တောင်းဆိုချင်ပါတယ်ခင်ဗျဟုတ်ကဲ့အပေါ်ဆုံးခေါင်းလောင်းလေးကိုတစ်ချက်လုံးနှိပ်ပေးပါခင်ဗျဟုတ်ကဲ့အပေါ်ဆုံးခေါင်းလောင်းလေးကိုနှိပ်ပြီးလိုက်ရင်ဒါပြီးသွားပြီဖြစ်ပါတယ်ပါပြီးသွားလဲဆိုလို့ရှိရင်ကျွန်တော်ရဲ့ ID Happy Channel မှာမိတ်ဆွေတို့စင်းသွင်းထားတယ်ဆိုတဲ့အဓိပ္ပာယ်ရပါတယ်ဒီစာကြောင်းလေးရပါခင်ဗျဒါညီမလို့ဆိုရင်စင်းသွင်းထားတယ်လို့ခေါ်ပါတယ်အင်္ဂလိပ်ဆိုရင်တော့ Subscribe လုပ်ထားတယ်ပေါ့ခင်ဗျဟုတ်ကဲ့ဒီခေါင်းလောင်းလေးကတော့ကျွန်တော်ရဲ့ ID Happy Channel မှာကျွန်တော်ဗီဒီယိုဖိုင်တွေအသစ်လုပ်ပြီးတော့တင်တိုင်းမိတ်ဆွေတို့ရှိကိုအကြောင်းကြားလာမှာဖြစ်ပါတယ်ခင်ဗျမိတ်ဆွေတို့ရဲ့ဖုံးမှာ관ကလေးမြေအောင်ကြောင်းကြားလာမှာဖြစ်ပါတယ်အဲဒီကမှာမိတ်ဆွေတို့ကစနစ်သက်တဲ့အကြောင်းအရာစိတ်ဝင်စားတဲ့အကြောင်းအဆိုရင်ဖောက်ပြီးတော့ကြည့်တတ်ရုံပဲဖြစ်ပါတယ်ခင်ဗျစနစ်သက်တဲ့အကြောင်းအရာမဟုတ်ဘူးစိတ်ဝင်စားဘူးဆိုရင်လက်မလေးနဲ့တွန်းထုတ်လိုက်ရုံနဲ့ပျောက်သွားမှာဖြစ်ပါတယ်ဒါကြောင့်ကျွန်တော်ရဲ့ IB Happy Channel မှာ ID Happy Channel မှာအရင်ဦးဆုံးဒီလိုမျိုးလေးအမေရောက်ဖြစ်အောင်လုပ်ပြီးတော့ဒီလိုခေါင်းလောက်မြည်တဲ့ပုံလေးကိုအရင်ဦးဆုံးလုပ်ထားပေးပါလို့တောင်းဆိုချင်ပါတယ်ခင်ဗျဟုတ်ကဲ့အဲဒါလေးကိုအရင်ဦးဆုံးလုပ်ထားပေးပါလို့တောင်းဆိုချင်ပါတယ်ကျွန်တော်ဖုန်းနဲ့ပတ်သက်ပြီးတော့ပြလို့စရာအများကြီးကိုကျွန်တော်လေ့လာပြီးတော့တနေ့တစ်မျိုးတင်လာပေးမှာဖြစ်ပါတယ်ခင်ဗျ။ဟုတ်ကဲ့။ဒီနေ့အားလုံးပဲမင်္ဂလာပါခင်ဗျ။ ID Happy Channel မှာကြိုဆိုပါတယ်။ယခုကမိတ်ဆွေတို့ကိုကျွန်တော်ဘာကြောင့်လေ့လာပေးမလဲဆိုလို့ရှိရင်ဟုတ်ကဲ့ Facebook မှာတငယ်ချင်းတယောက်ကစာရေးလာတယ်ပေါ့ခင်ဗျ။သူကဘာပြောလဲဆိုလို့ရှိရင်ဆရာတဲ့ဖုန်းထဲမှာမက်ဆေ့တွေကမပြတ်မိလို့တဲ့ဖုန်းထဲကမက်ဆေ့တွေမပြတ်မိလို့အဲ့ဒါဘယ်လိုပြန်ပေါ်ရမှာလဲဗျာတဲ့ FB Messenger ကိုပြောတာမဟုတ်ပါဘူးဗျာတဲ့ဖုန်းထဲကမက်ဆေ့ပါဆရာတဲ့ဟုတ်ကဲ့သူကတမျိုးသူကသူက Messenger ကဖက်တဲ့တက်ပုံတွေဗီဒီယိုတွေပြန်ယူတဲ့နေလေးကိုကျွန်တော်တစ်ခါမျှဝေပြီးဖြစ်ပေးတင်ပါတယ်ခင်ဗျာကျွန်တော်ပထမရှိပြီးသားဖြစ်ပါတယ် Facebook က Messenger တွေကို Messenger မှာရှိတဲ့တခုနဲ့ video တွေကိုဖြန့်မိတာကိုပြန်ယူတဲ့နေ့ကိုကျွန်တော်မျှဝေပြီးဖြစ်ပါတယ်အခုကကျွန်တော်ဗာလုပ်ပေးမလဲဆိုလို့ဆိုရင် Messenger အဲ Messenger မဟုတ် Message ဖုန်း Message ပေါ့ခင်ဗျာဖုန်း Message ကနေဖြတ်တဲ့စာကိုပြန်ယူတဲ့နေ့ကိုအဲမျှဝေပေးပါလို့ဆိုလာပါတယ်ဆရာရဲ့ဖုန်းတွေက Message တွေကမှပြန်မိလို့အဲ့ဒါဘယ်လိုပြန်ပေါ်ရမလဲဗျာတဲ့အဖေ Messenger ကိုပြောတာမဟုတ်ပါဘူးဗျာတဲ့ဖုန်းထဲက Message ပါဆရာတဲ့ဟုတ်ကဲ့ရတဲ့ကတင်လာပြီးပါမယ်မကြမ်းမိလာမျိုးကျွန်တော်ပြန်ရင်းလိုက်ပါရခင်ဗျဟုတ်ကဲ့ဒါဆိုရင်ဒါလေးကကိုဖုန်းထဲမှာဒီ message တွေပါခင်ဗျကိုမှဖြန့်ပြီးရဲ့ message တွေကိုပြန်ယူတဲ့နေ့လေးဖြစ်ပါတယ်ဒါဆိုရင်ကျွန်တော်ဒီနေရာမှာဟောကျွန်တော်ဒီ message တွေကိုကျွန်တော်ဖြတ်လိုက်မယ်ခင်ဗျအရင်ဦးဆုံးကျွန်တော်ဦးဆုံးကျွန်တော် message တွေဖြတ်လိုက်မယ်နော်တစ်ခုပဲခြံထားမယ်ခင်ဗျအပေါ်ဆုံးဟာလေးဖြတ်လိုက်မယ်နော်နောက်ဘယ်ကျွန်တော်ခြံထားမယ်ကျွန်တော် message ကိုဖြတ်လိုက်ပြီနော်ဖြတ်လိုက်ပြီဒါဆိုရင်ဖြတ်လိုက်ပြီဆိုတော့ကျွန်တော်ဒီ message ဖြတ်ရပြီဒါ message ကိုပြန်ယူမယ်ပေါ့ခင်ဗျာပြန်ယူမယ်တော့ကျွန်တော်ဒီမှာကြည့်မယ်ဆက်ကြည့်လိုက်မယ် auto တော့ဘို info mode setting အဖုန်းမှာ original ပါလာမှာပါလာကျွန်တော်ချက်ဝင်ကြည့်တယ်ဖြစ်ပါတယ်အဲ signature center နဲ့ပါဟုတ်ကဲ့ဒါဆိုရင်ဒီဖုန်းထဲမှာ original မှာပါဘူးခင်ဗျဖြတ်ပြီးသား message တွေပြန်ယူဖို့ဆိုတာဖုန်းထဲမှာမတွေ့ဘူးခင်ဗျမတွေ့ဘူးဆိုတော့ကျွန်တော်တို့ဘာလုပ်လဲ software တွေတော့အောင်ခင်ဗျဒါဆိုရင်ကျွန်တော်တို့အမှဖြတ်မိတဲ့ message တွေကိုပြန်လိုချင်တယ်ဆိုလို့ရှိရင်ကျွန်တော်တို့ဘာလုပ်မလဲဆိုတော့ please through ဖွင့်လိုက်ပါ please through ဖွင့်သွားရင် please through မှာကျွန်တော်တို့ဘာရေးရမလဲဆိုရင် rest to sn အလိုရေးလိုက်ပါခင်ဗျ s m s p u r ဆိုရင် back up b a c ကိပယူအပ်ယူပီအပ်ဘတ်အပ်ဘတ်ခတ်လို့လည်းခေါ်တာပါနော်ဘတ်ခတ်လည်းခေါ်ရဲဘတ်အပ်လည်းခေါ်ပါတယ်အဲဘတ်အပ်ဆိုတာကပြန်ထည့်တာပါအဲပြန်ထည့်တာပါခင်ဗျာ SNF ဘတ်အပ်ဆိုတာ SNF ပြန်ထည့်မယ်အဲ SNF ဘတ်လို့နှိပ်လိုက်ပါ SNF ဘတ်လို့နှိပ်ရလို့စဉ်းချုပ်လေးပို့လာမယ်စာရင်းပြန်ပို့လာရင် SNF ဘတ်အပ် in was to ဆိုတဲ့စာလေးကို message ချနေပြီပါခင်ဗျာ
အဆန်အပအင်းတို့ကျိုးစုတဲ့နေရာလေးကိုချက်တော့နေပြီပါအဲ့ဒါလေးကိုချက်နေလိုက်ပါခင်ဗျာဟုတ်ကဲ့ဒါဆိုရင်ဒီဆော့ဝဲလေးပေါ်လာပြီပေါ့နော်တကယ်လို့အဲ့လိုမပုံဆိုရင်ရတယ်ဆိုရင်အဆန်အပအပနေပါရှီနေရနေရတာများလဲဆိုရင် SMS ပေါ့ခင်ဗျာဒါမရှိဘူးအဆန်အပပြောလို့ဆိုရင် B အပအပလေးပါ B A C K U P အဲ့လိုပဲလေပါအဆန်အပအပနေလိုက်ပါဒါဆိုရင်ဒါမျိုးကြီးအများကြီးပေါ်လာမယ်ပေါ်လာပြီဆိုရင်အဲ့ဒီထဲမှာမှအဲကျွန်တော်တို့ဘာကိုရွေးပေးရမလဲဆိုလို့ရှိရင်ဒီဆော့ဝဲလေးကိုရွေးပေးပါ SMF in was to through နေရာလေးကိုကြိုးရပါခင်ဗျာဟုတ်ကဲ့ SMF in SMF ဆိုတာ SMF ကိုပတ်လုပ်ထားတယ်ပေါ့ခင်ဗျာပြန်ပြီးတော့တင်လာတာပြန်ထည့်တာပေါ့ခင်ဗျာ resource ဆိုတာပြန်ထားတာဖြစ်ပါတယ် resource ဆိုတာကအဲပြန်ထားတာဖြစ်ပါတယ် pass ဆိုတာကတင်ထားတာနှစ်တင်နေရာမှာပတ်လုပ်ထားတယ်တနေ့နေရာမှာတင်ထားတာဖြစ်ပါတယ်အဲဒါလေးကိုကျွန်တော်တို့ကတောင်းပေးရမှာဖြစ်ပါတယ်ဒီရုပ်ပုံလေးနဲ့ဆော့ဝဲလေးကိုတောင်းရမှာဖြစ်ပါတယ်ခင်ဗျာဒါလေးကိုမရှိလို့တောင်းလိုက်ပါဒီဆော့ဝဲလေးကိုမရှိလို့တောင်းလိုက်ပါခင်ဗျာဟုတ်ကဲ့ပြီးသွားလို့ရှိရင်ဘာသာဟိုင်းနဲ့အလိုမျိုးလေးလွှတ်ချင်တယ်တူကြီးလာတယ်နော်နောက်ကစားနော်ဟုတ်ကဲ့ဒါဆိုရင်ကျွန်တော်တို့ဒီမှာဒီလိုလေးပေါ့နော်အဲ့ဆော့ဝဲလေးကျွန်တော်တို့တောင်းလိုက်ပါနော်ဒါလေးကိုကျွန်တော်တောင်းလိုက်ပါခင်ဗျာတော်လိုက်မယ်။ဒါဆိုပေမဲ့ MB size တည်ပေးမယ်။ 10 MB ပဲရှိရဲ့ဒီမှာကျွန်တော်တို့ MB size တည်လေးပေါ့နော်။ဒါကြောင့်တော့တောင်းရတာလေးလေးပါတယ်ဆိုရင်အဲ့ဒါလေးတောင်းလိုက်ပါ။ဟုတ်ကဲ့။မဖြစ်မိတဲ့တကူဟိုစာလေးကိုပြန်ယူမယ်ပေါ့နော်။ပြန်ယူရရင်တော့နောက်ဒီဆိုပေကိုပြန်ဖြည့်ပြလိုက်ရပါတယ်။ဟိုမဖြည့်ပြတဲ့စာကိုပြန်ယူမယ်။ပြန်ယူလို့ရှိရင်အတော့ကိုသုံးဝိုင်းတော့ပြန်ဖြည့်ပြလိုက်ပါမယ်။ဒါတော့ကိုလိုတဲ့ချိန်လူသုံးလေးပါခင်ဗျ။လူသုံးဆော့ဝဲလေးပေါ့နော်။ဟုတ်ကဲ့အဲ့ဒီ SMF in resource ဆိုတဲ့ဆော့ဝဲလေးကိုတောင်းပြီးတော့သုံးပါ။โอเคเมสเสจดาวน์โหลดยายดาวน์ยูบาดาวน์โหลดไม่ยายจนเราเปล่าล่ะครับเนี่ยจนเราดิซอฟต์แวร์นี่กูเล่นชะไปบาเมเออเปลี่ยนดาวน์ภูมิแล้วเมสเสจโหลดเล่นชะไปบาเมแต่ก็คงดาวน์ยายได้ดาวน์จะบาครับเนี่ยรีซอร์สเนี่ยไปได้ปกติแล้วเปล่าเนาะจนเราเล่นชะไปแล้วเมสเสจโหลดไปบาเมเมสเสจโหลดจนเราเล่นกันอยู่ว่าดาวน์ในดิซอฟต์โหลดจะมาช่วยบาครับเนี่ยโอเคถ้าสมมุติจนเราพ่นไว้เนาะพ่นไว้คือจนเราดิเนี่ยโอเพ่นคือเล่นได้มั้ยครับโอเพ่นเอาเล่นได้ด้วยซอฟต์แวร์เราจะพ่นได้มั้ยอ๋อตัวเนี่ยเนาะเออแล้วส่วนนี้เราจะโซเวอร์ขึ้นมาดูเลยขึ้นไปเนาะพอไว้ส่วนนี้เราจะดูเนี่ยมาดีคัสตัสเป็นเนี่ยเราจะเอาเนี่ยไล่มาครับคัสตัสเป็นเนี่ยเราเอาเนี่ยไล่มั้ยไอ้แบบนี้อ่ะโลสัวเราเราคอมพิวเตอร์เลยสัวเนาะคอมพิวเตอร์เลยสัวเราเนี่ยไปไล่ป่ะคอมพิวเตอร์คนลดเลยป่ะครับโลนี้เราเนี่ยไปไล่มั้ยโลนี้เราเนี่ยไปไล่มั้ยเออแล้วเนี่ยไปไล่อยู่ส่วนนี้ดิมาပြောเลยครับถ้าก็တော့ပြောတာလုံးစင်ရှိပြီသားရှိပြီသားစာအိမ်ကနှစ်ခုတဲ့ရှိပြီသားဖုန်းနံပါတ်439ခုတဲ့ဆက်အပ်အေးဘတ်အပ်ဆိုဒီကောင်ကိုဘတ်အပ်လုပ်ထားမလားတင်ထားမလားပေါ့ခင်ဗျာအင်တာနက်မှာတင်ထားမလားလို့ပြောတာဖြစ်ပါတယ်အဲကျွန်တော်တို့ကဒါရှိပြီသားကိုကျွန်တော်တို့တင်ထားမယ်ဆိုရင်နောက်တစ်ချိန်မီနောက်အချိန်မီပြန်ယူရမှာဖြစ်ပါတယ်ဒီလိုစကျွန်တော်တို့ဖြစ်ပြလိုက်ရင်တော့မှဖြစ်ပြီးသွားရင်တော့မှဒီဖုန်းနံပါတ်တွေကိုအချိန်မီပြန်ယူရမှာဖြစ်ပါတယ်ဒီဆော့ဝဲရနေပေါ့နော်အဲပြီးစရင်ဒီစာတွေကိုလည်းဖြစ်ပြီးသွားရင်တော့မှအဲကျွန်တော်တို့ကမတော်စားဖြစ်မိသွားရင်တော့မှဒီစာတွေကိုအချိန်မီတိဆောက်ရရနေအင်တာနက်ကနေပြန်ယူလို့ရမှာဖြစ်ပါတယ်ဒါပေမဲ့ကျွန်တော်တို့ကဒီမှာဘတ်အပ်လုပ်တာကိုကျွန်တော်မယူဘူးခင်ဗျဖြစ်မိတဲ့ဥစ္စာကိုပြန်ယူမှာဖြစ်ပါတယ်ဖြစ်မိတဲ့ဥစ္စာကိုပြန်ယူမှာဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ဘာနိုင်မလဲဆိုရင်ကျွန်တော်ဒီဘောဒီဘက် channel ကိုကျွန်တော်နှိပ်ကြည့်မယ်ပေါ့နော်ဒီနေရာလေးကိုကျွန်တော်နှိပ်ကြည့်လိုက်မယ်နှိပ်ပြီးလိုက်တော့ကျွန်တော်တို့ဒီမှာ password view ဘတ်အပ်delete but setting to cut through ဒါဆိုရင်ကျွန်တော်တို့ဒီမှာ restore ဆိုတဲ့နေရာလေးကျွန်တော်နေလိုက်မယ်နော် restore ဆိုတဲ့နေရာလေးကျွန်တော်နေလိုက်မယ် restore ဆိုတဲ့နေရာလေးနေလိုက်မယ်နေလိုက်တော့ local backup location google drive location dropbox location အဲ့တော့ရှိတယ်ခင်ဗျာပြောမယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ဒီ backup လုပ်တဲ့အခါမှာ local backup location ဆိုတာကကျွန်တော်တို့ဖုန်းထဲကိုတစ်ခါတည်း backup လုပ်မှာပေါ့နော်တစ်ခါတည်းပြန်ချမှာပေါ့ဖြတ်ပြီးသားဖြတ်ပြီးသား message တွေပေါ့နော်ဒါမှမဟုတ်လေ Google Drive location ဆိုတာအဲ Google မှာတိမ်းမလားပေါ့နော်ဒါမှမဟုတ်လေ Dropbox location ဆိုတာက Dropbox ဆိုတဲ့ software ထဲမှာထည့်ထားမလားပေါ့ခင်ဗျာအခုဘာလုပ်ရလဲဟာ withdraw လုပ်ရလဲဟာ message တွေဖုန်းနံပါတ်တွေကို Dropbox ထဲမှာတော်ပြီးလုပ်မလားပြောတာဖြစ်ပါတယ်ဒါမှမဟုတ်လေ run device location ဆိုတာတခြားသော device တွေမှာတုံးမလားပေါ့ခင်ဗျာဒါမှမဟုတ်ကျွန်တော်တို့ဒီနေရာမှာကျွန်တော် local ပဲတုံးမယ်ပဲ local ဆိုတာကိုယ့်ရဲ့ကိုယ်ပိုင်ဖုန်းနံပါတ်ပဲဖြတ်ပြီးသား phone number တွေဖြတ်ပြီးသားမစီရီပြန်ချောက်ပါပြည်လို့ကျွန်တော် local backup ကိုကျွန်တော်တို့နှိပ်လိုက်မယ်ပေါ့နော် local backup location ကိုနှိပ်လိုက်မယ်အဲတော့ cloud ကိုပိုင်း login to google drive login system browser sdk data ကျွန်တော်တို့ကဒီနေရာမှာ
ဖိုင်ရွေးကန်းနေခင်ဗျာဖိုင်ရွေးကန်းနေကြတော့ဒါဖုန်းထဲမှာဖြစ်ပါလေဖုန်းထဲမှာပြောရတယ်ဒီမှာနှစ်ခုရှိတယ်ဗောနော်လုတ်အစဒီကတ်ဖိုင်ရဒီမှာနှစ်ခုရှိတယ်ဗောနော်ကျွန်တော်တို့မစိဖြတ်မိတယ်မစိတယ်ဖုန်းနံပါတ်တွေကိုအစဒီကတ်ထဲမှာထည့်မလားဗောနော်ကျွန်တော်တို့မစိဖြတ်မိတယ်မစိတယ်ဖုန်းနံပါတ်တွေကိုအဆုံးချောင်းယူလိုက်ပါအဲယူလိုက်မယ်အဆုံးချောင်းယူနေလိုက်မယ်နေ့ဘ
ရောဖိုင်ကြီးခိုင်းတော့ကျွန်တော်ဖိုင်ခုယူလိုက်မှာပဲ။အဲဒီဖိုင်မဖြစ်ယူလိုက်မှာကျန်တဲ့ဖိုင်ယူလို့ရပါတယ်။အဲကျွန်တော်ကတော့ download file လို့ပဲကျွန်တော်ယူလိုက်မှာနော်။အဲ download file ဆိုတော့ကျွန်တော် download folder လေးယူလိုက်အဲဒီချက်နေလိုက်မှာ။အဲနှိပ်ဝင်ရင်တော့ကျွန်တော်တို့ဒီအောက်ဆုံးမှာ download file ကိုချိန်ပါပြီ။ချိန်ပါပြီဆိုရင်ကျွန်တော်တို့ဒီမှာအပေါ်ဆုံး aggregate ဆိုတဲ့နေရာလေးကိုနှိပ်လိုက်မှာပဲ။ aggregate download file လေးဖြစ်တဲ့ aggregate လေးဖြစ်တော့နော်။အပေါ်ဆုံး file ကိုယူလိုက်ပြီ။ aggregate file ကိုယူလိုက်ပြီ။ပြီးမှကျွန်တော်တို့ဒီမှာအောက်ဆုံးကြောင်းနေလိုက်မယ် you did follow founder ဆိုတော့နေလိုက်မယ်အဲဒါဆိုရင်ပြီးပါပြီပေါ့နော်ပြီးပါပြီဆိုလို့ရှိရင်ဒီမှာဘာပြောလဲဆိုရင်ဝဝယူလိုက် to restore တဲ့သင်ပါကြပါတော့ပါရီပြထားခြင်းလေပေါ့နော်ဝဝယူလိုက် to restore ဘာနဲ့တက်ပါရီကိုနှစ်သက်ပြီးပြထားခြင်းလေပေါ့နော်ဒါဆိုရင်ကျွန်တော်တို့ကဖုန်းနံပါတ်ပဲဖုန်းနံပါတ်ကိုပြန်မထားဘူးပြန်မယူဘူးပေါ့နော်ဖုန်းနံပါတ်ကိုပြန်မယူဘူးဆိုရင်ဒါကိုကျွန်တော်တို့နှိပ်စာမလိုပါဘူးဒါကိုနှိပ်စာမလိုဘူးဒါကိုကျွန်တော်နှိပ်ပေးရမယ်နေပြမယ်ဆိုတော့ကျွန်တော်အဲ့ဒါလေးကိုကျွန်တော်အမှန်ချစ်ပေးလိုက်ပါတော့။အပြာအောင်ချစ်လေးပေးလိုက်မယ်။ဘယ်အပြာအောင်ချစ်လေးပေးလိုက်မယ်။အဲ့ဒါဆိုရင်ဒါလိုမဆီကိုလောက်လိုက်ပြီနော်။မဆီကိုလည်းလိုက်ပြီ။ခုနကဘုံပြမပြီဘူး။မဆီကိုပြန်ပြီးမှပြပါလေ။အဲ window back up file waveform ဒါဆိုရင်ကျွန်တော်တို့ back up မလုပ်ထားရသေးဘူးနော်။ဒီဖုန်းနံပါတ်ကိုကျွန်တော်တို့ back up မလုပ်ထားတဲ့အတွက်ကြောင့်ဆက်မတွေ့ဘူးပေါ့။သူပြောတာအဲဆက်မတွေ့ဘူးတဲ့။ဆက်မတွေ့လို့ဒီမှာနေကြည့်မယ်။ top up ဒါဆိုရင်ကျွန်တော်တို့ပြောချင်တာကတော့Appearance operation. Which group is a media group in as an S. ဘာမှမဆိုရင်သူကဘာအလုပ်ထာမှာပြန်ယူရမယ့်သဘောပေါ့ဗျာ။ပြန်ယူရမယ့်သဘောဖြစ်ပါတယ်။ဒီ software လေးကပြောမှဆိုလို့ရှိရင်အရင်ဥဆုံးဘာအလုပ်ထာမှာရမယ့်ဆိုတဲ့သဘောပေါ့ဗျာ။ And view back and delete back and was to transfer back and now setting setting ကိုချက်နေကြည့်မယ်။โอเคဒါဆိုရင်မိစုတို့ကကျွန်တော်ပြရမယ်ဒီ user မိစုတို့မှာပြပြီးတဲ့ message တွေကိုပြန်လူခြင်းလဲဆိုလို့ဆိုရင်တော့အဲကျွန်တော်တို့ကဘာလုပ်ရမလဲဆိုလို့ဆိုရင်ကျွန်တော်တို့ကငကိုလေးကဘာအလုပ်ထားမှာရခင်ဗျကျွန်တော်တို့ message တွေကိုကျွန်တော်တို့ကရအရာတိုင်းကျွန်တော်ဘာအလုပ်ထားမှာဖြစ်ပါတယ်ကျွန်တော်ဒီနေရာလေးကိုကျွန်တော်နှိပ်ထားမှာဖြစ်ပါတယ်ခင်ဗျအေးဆက်ဘာဆိုတဲ့နေရာလေးနှိပ်ထားမှာဖြစ်ပါတယ်နှိပ်ဝင်ရင်ကျွန်တော်ဖုန်းနံပါတ်ကိုဘာမလုပ်ဘူးနော်အဲဖုန်းနံပါတ်ဘာမလုပ်တဲ့အတွက်ကြောင့်ဖြောက်လာမယ်အဲဖုန်းဖြောက်လာပြီးတော့ကျွန်တော် message ကိုကျွန်တော်ဘာအလုပ်လိုက်မှာခင်ဗျအော်ကျွန်တော်လုပ်လိုက်မယ်နော်လုပ်ပါရင်ကျွန်တော်ဘာလုပ်ရမလဲဆိုရင်ကျွန်တော်ဒီမှာ next လေးကိုနှိပ်ပါဘောနော် next လေးကိုနှိပ်လိုက်မယ်ဒီက next လေးကိုနှိပ်လိုက်မယ်နှိပ်လိုက်မယ်ပြီးရင်ကျွန်တော်အဲ့ batch လောက်လုပ်တဲ့ဥစ္စာကိုကျွန်တော်ပမာချမလဲဆိုရင် internet ဆိုတော့ dropbox မှာကျွန်တော်ချလို့ရတယ်ဘောနော် dropbox ရှိရပုဂ္ဂိုလ် dropbox မှာချအခုပဲရှိရင် google တစ်ပတ်ရှိရင် google တစ်ပတ်မှာချ one တစ်ပတ်ရှိရင်တခြားသော one တစ်ပတ်မှာချကျွန်တော်အဲ့ဒါမဆိုဘူးဘာမှ dropbox လေးပဲဘာမှရှိဘူးဆိုရင် your phone ဆိုတော့သူ့ဖုန်းထဲမှာလည်းပြန်ချလို့ရတယ်ဘောနော်ကိုယ့်ဖုန်းထဲမှာကိုယ့်ရဲ့ message တွေကို memory card ထဲမှာတင်ထားလို့ရပါတယ်။ message ဆိုတဲ့မျိုးကဘာမှ memory မစားဘူးခင်ဗျ။မစားတဲ့အခါကျတော့ card ထဲမှာထည့်တိုင်းအများကြီးထောင်နဲ့တောင်နဲ့ကြီးထည့်ထားလို့ရပါတယ်။ memory နည်းနည်းပဲစားရခင်ဗျ။ဒါကြောင့်မို့ဒါကထည့်ထားလို့ရတဲ့ဟာပါခင်ဗျ။ဒါကြောင့်မို့ကျွန်တော်တို့ဒီနေရာမှာ on ဖွင့်ပေးလိုက်ပါ။ဒီဖုန်းဆိုရင်ကျွန်တော် on ဖွင့်လိုက်ပါမယ်။ on ဖွင့်ပါရင်ကျွန်တော်တို့ဒီမှာ debug application folder on your phone your own folder ဒါဆိုရင် local backup မှာ diffuse version folder ဥရဖုန်းဒါပဲကျွန်တော်ယူလိုက်ပါလားသူရဲ့ original folder မှာပဲထည့်ပါစေပေါ့နော်အဲ့ဒါလေးယူပြီးလိုက်ပါနော်ပြီးရင်ကျွန်တော်က okay နှိပ်လိုက်ပါဒီလိုဖောင်ပြောင်းခြင်းလည်းရတယ်ခင်ဗျ try your own folder ဆိုရှိပါတယ်ကျွန်တော်ဖောင်ပြောင်းခြင်းလည်းဆိုလည်းရပါတယ်ဒါကိုကျွန်တော်ဖောင်ပြောင်းခြင်းလည်းဆိုကျွန်တော်ပြောင်းလိုက်ပါခင်ဗျာဖောင်ကျွန်တော်တို့နောက်မှဆိုလိုက်မယ်ဖောင်ပြောင်းခြင်းလည်းရတယ်ဒါပေမဲ့ဖောင်ပြောင်းရင်ပူရှုပ်ထွေးသွားမှာလေသူဝင်ခြင်းမလဲပေါ့ပြောင်းမယ်ဆိုရင်ကျွန်တော်တို့ဒီမှာရပါတယ်ကျွန်တော်တို့ကဒီဘက်ချမှာကျွန်တော်တို့မမွေကတ်ထဲမှာထည့်ရမှာဆိုရင်မမွေကတ်ကိုနေလိုက်ပါနေပါရင်မမွေကတ်မှာကျွန်တော်တို့ကဘတ်အပ်ဆိုတဲ့နေရာရှိတယ်ပေါ့နော်ကျွန်တော်တို့ဘတ်အပ်ဆိုတဲ့နေရာလေးဒါမမွေကတ်ထဲမှာခင်ဗျဘတ်ဆိုတဲ့နေရာကိုနေလိုက်ပါန
နှိပ်ပြီးသွားရင်ကျွန်တော်တို့ဒီမှာ slash ဆိုပြီးတဲ့နေရာလေးကိုနှိပ်ပြီးလိုက်ပါ slash ဆိုပြီးတဲ့နေရာလေးကိုနှိပ်ပြီးလိုက်ပါဒါဆိုရင်ပြီးသွားပြီပေါ့နော်ဒါဆိုရင်ကျွန်တော်ဘတ်ရဲ့ဘတ်ဖိုင်ထဲမှာကျွန်တော်ထည့်လိုက်ပြီးပြီးတော့အုံးဖောင်တာဆိုတော့နှိပ်ပြီးတော့ဒါကိုကြီး okay ပြီးလိုက်ပါဒါဆိုရင် memory card ထဲမှာကျွန်တော်ထည့်လိုက်ပြီနော်ဖုန်းထဲမှာမဟုတ်ဘူးအဲ့ကျွန်တော် next ကိုနှိပ်လိုက်မယ် next ကိုနှိပ်လိုက်မယ်ပြီးစရင်ဒါဒီလိုနေရာအမှတ်ချပြလိုက်ခင်ဗျနေရာလေးကိုအမှတ်ချပြလိုက်မယ်မချေပြလိုက်မယ်ပြီး yes ကိုနှိပ်မယ်။ yes ကိုနှိပ်မယ်ဒါကျွန်တော်တို့က daily ဆိုတာလေးကိုနှိပ်လိုက်ပါတော့။ daily ဆိုရယ်နှိပ်လိုက်မယ်ဆိုရင်ကျွန်တော်တို့ဘာပြောလဲဆိုရင်တနေ့တနေ့ဝင်လာတဲ့ message သုံးအိတ်ဝင်လာရင်သုံးအိတ်လုံးကိုဒီ memory card မှာတင်ထားပေးမှဖြစ်ပါတယ်။ဒါပေမဲ့ကိုက message တွေကိုကကြည့်တယ်ကြည့်ပြီးတော့ဖျက်ထုတ်လိုက်တယ် message တွေကိုကြည့်တယ်ကြည့်ပြီးဖျက်ထုတ်လိုက်တယ်။ဒါပေမဲ့ဘာမှမဖြစ်ပါဘူး။ကျွန်တော်တို့ဖျက်ထုတ်လိုက်ဘယ်လိုဘလိုပဲဖျက်ထုတ်ကျွန်တော်တို့ message တွေကအဲ memory card မှာ auto တင်နေမှာဖြစ်ပါတယ်ခင်ဗျာ။နောက်တစ်ချိန်ကျလို့ဆိုရင်ကိုပြန်လူချင်းတဲ့ဆရာလို့ဆိုရင်ဘာစတိုးလို့ရတယ်အဲ့ဒီမစီတူပြန်ရမှာဖြစ်ပါတယ်ခင်ဗျာဘာလည်းမစားဘူးပေါ့နော်အဲကျွန်တော်တို့က daily လေးလုပ်လို့ရတယ် weekly ဆိုတာတစ်ပတ်တစ်ခါသိမ်းမယ်ပေါ့ဗျာ hourly ဆိုတာတစ်နိုင်တစ်ခါသုံးခါသိမ်းမှာဖြစ်ပါတယ်ကျွန်တော်က daily နဲ့နှိပ်လိုက်ပါနော်ဒီအပေါ်ဆုံး daily ဆိုတဲ့နေရာလေးနှိပ်လိုက်ပါဒါဆိုရင်တရက်တစ်ခါသူဆော့ကိုယ့်ရဲ့ဖုန်းနံပါတ်ကိုသိမ်းပေးနေမှာဖြစ်ပါတယ်ခင်ဗျာအဲ့ဒါလေးကိုနှိပ်လိုက်ပါနှိပ်ပြီးသွားရင်ကျွန်တော်မနိုင်ရှိပါတယ်ဒါတို့သူထားလိုက်ခင်ဗျာနှိပ်ပါရင်ကျွန်တော်တို့ကအဲကျွန်တော်တို့ဒီနေရာမှာအောက်ဆုံးကြောင်းလေးကိုကျွန်တော်နှိပ်လိုက်မယ်ဘတ်အနောင်ဆိုရရှိပါတယ်အဲ့ဒါလေးကိုနှိပ်လိုက်မယ်ဘတ်အနောင်ဆိုရင်ဒါသူအော်တိုနောက်ကဆိုရင်ကျွန်တော်ဒါဒီကတော့ဘတ်လုပ်လိုက်ရောနောက်ကဆိုရင်သူအော်တိုလုပ်နေမှာဖြစ်ပါတယ်ဆိုရင်ပြီးရင်ကျွန်တော်တို့ဒီမှာဘာနှိပ်ရမလဲဆိုရင်ဒီနေရာလေးကိုဆက်နှိပ်လိုက်ပါဒီလိုနှိပ်ပါလို့ဆိုရင်ကျွန်တော်တို့ဒီမှာအဆုံးမှာကျွန်တော်တို့ဘတ်အပ်ကိုဆက်နေပြီလိုက်ပါအဲဒီဘတ်အပ်လို့ရောဟုတ်ကဲ့ဒါပြီးသွားပြီအပြီးသွားပြီဆိုရင်ညာကျွန်တော်တို့အင်ပြန်လိုက်မယ်အင်ပြန်လိုက်ပြီကျွန်တော်တို့ message ကိုဖွင့်မယ်နော် message ကိုဖွင့်မယ်ကျွန်တော်တို့ဒီ site နဲ့ကိုကျွန်တော်ဖြတ်ပြလိုက်မယ်ခင်ဗျာဖြတ်ပြလိုက်မယ်နော်ဒီမှာနေဖြင်းနေဖြတ်တယ်ဖြတ်ပြီးနေမှာနေဖြင်းပြီးဖြတ်ပြလိုက်ပြီဖြတ်ပြလိုက်ပြီတဲ့ဖြတ်ပြလိုက်ပြီဆိုတော့ကျွန်တော်တို့ဒီမှာကျွန်တော်တို့ message ကိုဖွင့်လိုက်မယ်နော်ကျွန်တော်မစိကိုဖွင့်လိုက်မယ်။မစိဖွင့်လိုက်တဲ့အခါကျတော့မစိမှာစာတွေမရှိတော့ဘူး။ခုနကပုဂ္ဂိုလ်ပြောသလိုမစိညာမစိတွေမရှိတော့ဘူးဗျာ။မစိညာမှာစာတွေမရှိတော့ပါဘူး။မရှိတော့မစိညာမှာအရေးကြီးတဲ့စာတစ်ခုခုပြန်လို့ခြင်းနေပါဘူးဗျာ။ပြန်လို့ခြင်းနေတဲ့အခါကျတော့သူက auto bus app ကိုလည်းကျွန်တော်လောက်ထားဘူးပါရဲ့နော်။လောက်ထားဘူးပါရဲ့ဆိုတော့ကျွန်တော်တို့ဘယ်မှာလောက်ထားလဲဆိုလို့ရှိရင်အဲဒီတစ်ပိုင်းမှာလောက်ထားတဲ့အတွက်ကြောင့်ကျွန်တော်တို့ဒီနေရာမှာလောက်ထားတဲ့အတွက်ကြောင့်ဒီနေရာလေးကိုနှိပ်ပစ်လိုက်ပါ။ improve fonts storage device ပဲနေရာလေးတွေအဲ့မှာနှိပ်လိုက်ပါတော့တကယ်လို့ message ကပီကလောက်မှာတင်ထားတယ်ဆိုလို့ရှိရင်ပီကလောက်ကနေယူလို့ရပါတယ်ဘယ်ဘူကလောက်မှာတင်ထားတယ်ဆိုရင်ဘယ်ဘူဘယ်ဘူကလောက်ဘယ်ဘူကလောက်ပါခင်ဗျာဘူဘူဘူဆိုရင်ဘူဘူကလောက်ပါအဲ့မှာလည်းထည့်ထားလို့ရတယ်ပါခင်ဗျာအဲကျွန်တော်တို့ဒါဆိုရင်ဒီ closet ကတ်နေမှာထည့်ထားတဲ့အတွက်ကြောင့်ကျွန်တော်တို့ကတ်ကိုကျွန်တော်ဖွင့်ကြည့်လိုက်မယ်ဆိုရင်ကျွန်တော် okay နှိပ်ပစ်လိုက်မယ် can not find the message ပါအပါရမရရှိဘူးကွာဒါဆိုကျွန်တော်ဘယ်ဘူကလောက်ကိုကျွန်တော်သွားခြင်းမယ်ကျွန်တော်ဖုန်းရဲ့ original ပါတဲ့ဟာပေါ့ခင်ဗျအဲ့ဒါလေးကျွန်တော်နှိပ်ခြင်းမယ်ဒါနဲ့ရှိရနှိပ်လိုက်မယ်ပြီးသွားလို့ရှိရင်ဒီမှာလည်းဘတ်အလုပ်ရရှိတယ်ဘတ် complete ပြီးဆုံးပြီလေဒါကလည်းကျွန်တော်တို့ဘတ်အမလုပ်ထားတဲ့ကြောင့်ဟုတ်တယ်သူစက်ပြင်းပြဖို့ကြီးလိုက်မယ်မလည်းမရှိဒါကျွန်တော်တို့ဘတ်အပ်လုပ်တာတော့ကြောင့်မရှိဘူးပေါ့ဗျာဒါကျွန်တော်တို့ပြောမှဆိုလို့ရှိရင်ကျွန်တော်တို့ဘတ်အပ်လုပ်တာတော့ကြောင့်မရှိပါဘူးဒါဘလော့အဲ့ဒါပတ်စတီဖိုးထဲမှာ original ပါတယ်ခင်ဗျအဲ့ဒါကိုကျွန်တော်တို့ဘတ်လုပ်တော့ရပါတယ်ဆော့ဝဲမသုံးလို့ရတယ်ခင်ဗျအကြကောအလုံးဘလော့အလုံးအကမီဆက်ပြီးရှင်တော်တော့ဒါဆိုရင်ဒီမှာမရဘူးခင်ဗျာဒီမှာမရဘူးနော်မစင်ကြတော့မှကျွန်တော်တို့ယူမရသေးဘူးကျွန်တော်တို့ဘန်ဘန်လုပ်ထားတယ်ကျွန်တော်ယူမရသေးဆော့ဝဲမှာတော့မယ်ခုနဆော့ဝဲလေးဖွင့်မယ်အဲဖွင့်ပါတယ်ကျွန်တော်တို့ဒီမှာဒီအော်ကျွန်တော်တို့ဒီ software လေးကျွန်တော်ဖွင့်လိုက်ပါတော့ဒီ software bus software လေးကိုဖွင့်လိုက်ပြီဖွင့်လိုက်ဆိုရင်ကျွန်တော်ဒီနေရာမှာဒီလိုဖြစ်နေမှာခင်ဗျာဖြစ်နေရင်ကျွန်တော်တို့ခုနဖြစ်လာတဲ့ဥစ္စာကျွန်တော်တို့ဒီမှာ beauty တွေဆိုတဲ့နေရာရုံးနေကြီးမှာပေါ့နော်အဲဒီနေရာလေးကျွန်တော်ကြည့်လိုက်မယ်
ကြည့်ရတော့ဒီမှာကျွန်တော်တို့ခုနဖြတ်တဲ့စာရေးလေးပြန်ပေါ်လိုက်ပါမယ်ဒီမှာစာရေးလေးပြန်ပေါ်လိုက်ပြပါရယ်ဖွင့်ပြကြည့်လိုက်မယ်ဟုတ်ကဲ့ဒီမှာခုနကျွန်တော်ဖြတ်တဲ့စာရေးပေါ်လိုက်မယ်ဒီမှာပြန်ပေါ်နေဖြစ်ပါရယ်ဒါဒီဆော့ဝဲနဲ့ဆိုရတယ်ပေါ့နော်အဲခုနမက်ဆေ့ချာဖြတ်တာဒီမှာကျွန်တော်တို့ခုနပတ်လုပ်လိုက်တဲ့စာရေးလေးပြန်ပေါ်နေပါမယ်ပြန်ရဝင်ဖြစ်ပါရယ်အဲဒါဆိုရင်ကျွန်တော်တို့ဒီမှာမက်ဆေ့ချာဒီကျွန်တော်ခုနမက်ဆေ့ချာကိုကျွန်တော်မဆီကိုမက်ဆေ့ချာမဟုတ်ဘူးမဆီပါခင်ဗျအဲမဆီကိုကျွန်တော်ဖွင့်လိုက်မယ်မရှိတော့ဘူးမရှိမှာဘာမှမရှိတော့ဘူးနော်ဘာမှမရှိတော့ဘူးဒီမှာဘာမှမရှိတော့စာရင်းမရှိတော့ဘူးဒါပေမဲ့ကျွန်တော်တို့ဒီမှာဖတ်အပ်လို့တော့ကျွန်တော်တို့ဒီနေရာမှာလုပ်ကြည့်တော့လေဒါကကျွန်တော်တို့မလုပ်တာဆော့ဝဲနဲ့မလုပ်တာအတွက်ကြောင့်ကျွန်တော်တို့ဘာမှပြန်မရဘူးခင်ဗျာပြီးလို့ဆိုရင်ကျွန်တော်တို့ဒီမှာဘိုင်ဘိုဖုန်းပြလို့ကြောင့်ဘိုင်ဘိုကလောက်နေဥပုဆိုလဲဥပုကလောက်ပေါ့နော်အဲဒီကလောက်ကနေပြန်ကြည့်ဖို့ယူဖို့တော့လေကျွန်တော်တို့ဒီမှာဖတ်အပ်မလုပ်တာအတွက်ကြောင့်ဒီမှာ location မှာ C2 ဖြစ်နေတယ်ပေါ့နော်အဲဖုန်းထဲမှာလည်း C2 မရှိပါဘူးကလောက်ထဲမှာလည်းအခုတော့မှလည်းမရှိဘူးတို့ဝက်စရိုးပြန်လုပ်လို့မရဘူးအရင်တော့လည်းဘာမှမလုပ်လာတော့ကြောင့်မရဘူးပေါ့နော်ဒါကျွန်တော်တို့ဘာမှမလုပ်လာတော့မရဘူးပေါ့ခင်ဗျာဒါပေမဲ့ကျွန်တော်တို့ software လေးကိုဒီ software လေးနဲ့ကျွန်တော်တို့ကဘာလုပ်လာတဲ့အတွက်ကြောင့်ဒီ software မှာကျွန်တော်တို့ပြန်ရမှာဖြစ်ပါတယ်အဲ software လေးကိုကျွန်တော်တို့ဖွင့်လိုက်မယ်ဖွင့်လိုက်တော့ဒီမှာကျွန်တော်တို့ဖြတ်လိုက်တဲ့စာရေးတွေဒီမှာပြန်ဝင်နေတာဖြစ်ပါတယ်ကျွန်တော်ဘာနှစ်ခါလုပ်လာတဲ့အတွက်ကြောင့်စာရေးနှစ်ခုဖြစ်နေတာဖြစ်ပါတယ်အဲ့ဒါတစ်ခုဖြည့်ပြလိုက်မယ်ခင်ဗျာအလမလေးနဲ့ဖြည့်လိုက်ပါအဲဖြည့်ပြီးတော့ဖြည့်ပြလို့ရပါတယ်တို့ကအဆက်လေး30နဲ့ဒီရအစပ်လေး30နှိပ်လို့ရပါတယ်အဲ့အစပ်လေး30နှိပ်လိုက်မယ်နှိပ်ပြီးသွားရင်ကျွန်တော်တို့ဘာလုပ်ရမလဲဆိုရင်ဒီမှာဖုန်းခေါ်လို့ရတယ်ဖုန်းခေါ်လို့ရတယ်ဒီမှာแชร์လုပ်လို့ရတယ် copy ကူးလို့ရတယ်ပေါ့ဗျာအဲတော့ remove လုပ်လို့ရအများကြီးလုပ်လို့ရပါတယ်ဒီမှာ remove conversation စသဖြင့်စကားပြောတာတွေကိုဖြတ်ပြလို့ရတယ်ပေါ့ဗျာအဲကျွန်တော်တို့ကဖြတ်ပြလိုက်တော့နောက်ခုမှတစ်ခုဖြတ်ဒါကတော့ဖုန်းနံပါတ်ဖောင်းတာဖြစ်ပါတယ်ဒါကတော့မစီပါနော်ဒါဆိုရင်ကျွန်တော်တို့မဖြစ်မိတဲ့ဥစ္စာကြီးတို့ဒီမှာဒီ software ထဲမှာ clone ပြန်ကြည့်လို့ရမှာဖြစ်ပါတယ်ခင်ဗျဟုတ်ကဲ့ဒါဆိုရင်ကျွန်တော်တို့ဒီ software လေးကိုကျွန်တော် delete button လေးနဲ့လိုက်ခြင်းမယ်ဒီမှာကျွန်တော် delete button များကိုလုတာတွေများနေပြီဘာတွေများနေဆိုရင်တစ်ခုဖြတ်လို့ရပါတယ်ဒီမှာကျွန်တော်တို့နှစ်ခုမှာဆိုရင်တစ်ခုပြန်ဖြတ်လို့ရတယ်ဒီနေရာလေးကိုနှိပ်ပြီးတော့အဲတစ်ခုပြန်ဖြတ်လို့ရတယ်ခင်ဗျတစ်ခုဖြတ်လိုက်ပါနှစ်ခုဖြတ်နေနှိပ်မယ်ပြီးရင် delete ကိုနှိပ်တယ်နော်အဲ့နေလိုက်နှစ်ခုမှာတစ်ခုပြန်ဖြစ်လိုက်ရင်တစ်ခုပဲကျန်ရပါတော့အဲတစ်ခုပဲကျန်ရတယ်ခလုံးနေတယ်ဒါဆိုရင်ကျွန်တော်တို့ဒီမှာတစ်ခုပဲကျန်ရတယ်ပဲဆုပ်လိုက်မယ်ဒါဆိုရင်ကျွန်တော်တို့လူကြည့်တယ်ကြည့်လိုက်ရင်ဒီမှာတစ်ခုပဲကျန်ရတော့တယ်ဒါကျွန်တော်တို့တစ်ခါပတ်လုပ်လာပြီးတော့ကျွန်တော်တို့ဒီမှာဖြစ်လိုက်ပြီးမြင်တယ်ဒီကျွန်တော်တို့ message ကိုပြန်ကြည့်လို့ရတာဖြစ်ပါတယ်အဲတကယ်လို့အဲကိုအားလို့ဘာမှမလုပ်နိုင်လည်းဘာမှမဖြစ်ပါဘူးသူ auto ban လုပ်ထားပြီးပါတယ်ဆိုတော့ကျွန်တော်ကချက်လက်ချိန်လိုက်ပါပြီကျွန်တော်ကချိန်လိုက်တဲ့အချိန်ကျွန်တော်ပြတ်တာမျိုးပဲပါပြီအဲဒီနေ့စနေအများလောက်ထားတဲ့အတွက်ကြောင့်ပါလေဒီနံပါတ်ကျွန်တော်တို့ဒီလေးလောက်ထားတယ်ဒီလောက်ထားတဲ့အတွက်ကြောင့်သူနေ့စနေအများသူဘယ်လိုလုပ်ဝင်နေမှာဖြစ်ပါလဲခင်ဗျဒါဆိုရင်ဒီဆော့ဝဲလေးကိုထုတ်ထည့်ထားပြီးတော့အဲကျွန်တော်တို့ဒီမှာအချိန်ရှိတယ်များပဲချိန်နဲ့ပဲချိန်ဆိုတာလေးဒါလည်းနေရာလေးကိုနေလိုက်ပါတော့အဲပဲချိန်နဲ့ပဲချိန်ဘာလုပ်မှာဆိုတာလေအဲဒီမှာဒီလေးကျွန်တော်လောက်ထားတဲ့အတွက်ဒီလေးလောက်ထားတယ်လောက်ထားတဲ့အတွက်ကြောင့်အဲဒီချိန်7နာရီ27မိနစ်ရောက်လာရောက်တိုင်းအဲဖုန်းတော့မရှိတဲ့ဆိုင်အော်တိုသိမ်းထားပြီးမှဖြစ်ပါလားခင်ဗျအော်တိုသိဆောက်ဝင်တော့အော်တိုသိမ်းထားပြီးမှဖြစ်ပါတယ်အော်တိုသိမ်းထားပြီးတဲ့အတွက်ကြောင့်မင်းစိုးတို့အနေနဲ့မတော်တဆကိုရဲ့မစင်ချာမှာရှိတဲ့ဆိုင်တွေကိုဖြည့်ပြလိုက်ရင်တော့မှဒီဆော့ဝဲထဲမှာအချိန်မီးပြန်ယူကြည့်လို့ရပါလေဆိုတဲ့အကြောင်းကိုအသိပေးရင်းနဲ့ပဲကျွန်တော်ဗီဒီယိုဖိုင်လေးကိုရန်လိုက်ပါမယ်ခင်ဗျဟုတ်ကဲ့ဗီဒီယိုပြောင်းပြောင်းနေဗီဒီယိုပါတားရှိပါရောခင်ဗျအဲဒါကြောင့်ကိုကျွန်တော်ဒီလောက်ဆိုရင်လုံးပြရင်မင်းစိုးတို့နားလည်သဘောပါမှာဖြစ်ပါတယ်ကျွန်တော်မင်းစိုးများလည်းထောက်လောက်ပြရင်တော့တောင်တောင်မြင်နေမင်းစိုးရောများပါလေခင်ဗျကျွန်တော်တို့အများကြီးပြောလို့ရှိရင်ကျွန်တော်မျိုးစုမချိုမချဲ့တဲ့ကျိစုတွေအများကြီးရှိပါတယ်။ဟုတ်ကဲ့ကျွန်တော်တို့အများကြီးပြောရတယ်ဆိုတာလည်းနားလက်ပတ်လျောင်ပြောနေဖြစ်ပါတယ်ခင်ဗျ။နားမလည်တဲ့ပုဂ္ဂိုလ်တွေတခြားနားရှင်းဝအောင်ပြောပြရခြင်းဖြစ်ပါတယ်။အဲတောင်းတောင်းသိသွားတဲ့ပုဂ္ဂိုလ်တစ်ထွားတော့ပြောနေတောင်းတဲ့ပုဂ္ဂိုလ်များတော့လမ်းဆိုးစီစီသိသွားရင်အဲအနိုင်ပဲပေါ့ခင်ဗျ။အဲမသိတဲ့ပုဂ္ဂိုလ်တော့စကြည့်ကြပါ။ဟုတ်ကဲ့အခုကျွန်တော်ပြောခဲ့တာကတော့ဒီ message တွေမှာအဲမျိုးစုတို့ဒီ message မှာဖြတ်ခဲ့တဲ့ဥစ္စာတွေပြောက်သွားလို့နောက်တစ်ချိန်ပြန်ကြည့်ချင်တယ်ဆိုရင်ဒီ software ထဲမှာအချိန်မီးပြန်ကြည့်လို့ရတယ်ဆိုတဲ့အကြောင်းကိုအသိပေးတာဖြစ်ပါတယ်။သူကတော့အချိန်နဲ့များ7နိုင်ထူတယ်7နိုင်ထူတယ်မှာအဲကိုရမစီတွေကိုတင်ထားပေးတယ်မှာဖြစ်ပါတယ်။ဘရိုဇာကိုမှားပြီးလို့ဖြတ်မိလို့ပြန်လို့ခြင်းတယ်ဆိုလို့ရှိရင်ဒီမှာမှားဖြတ်လိုက်လို့မရှိတော့လို့ဒီ message မှာမရှိတော့လို့မှားဖြတ်လိုက်လို့မရှိတော့လို့ပြန်လို့ခြင်းတယ်ဆိုလို့ရှိရင်ဒီ software ထဲမှာအချိန်မီးပြန်ဖို့ကြည့်လို့ရတယ်ဆိုတဲ့အကြောင်းကိုအသိပေးတာဖြစ်ပါတယ်။ဒီမှာကျွန်တော်မှားဖြတ်လိုက်တာမရှိတော့ဘူး။ဒီမှာပြန်ဖို့ကြည့်ရင်ရပါတယ်။အဲ့ဒီမှာပြပေါ်ကြည့်ရင်ဒီမှာကျွန်တော်တို့စာရေးတွေပြပေါ်ကြည့်လို့ရပါတော့နော်အဲဒါဆိုရင်အဲစာရေးတွေမပြပြလို့ပြပေါ်ကြည့်ရင်ပြပေါ်ကြည့်နေတဲ့ပုဂ္ဂိုလ်များဒီဆော့ဝဲလေးကိုသုံးပြီးတော့ဒီလိုလေးကျွန်တော်လုပ်လို့လောက်လာကြပါ
ကျွန်တော်ပြန်ရကျနေတယ်လမ်းမတော်ကြီးမိတ်ဆွေနဲ့ကျွန်တော်လည်းနောက်ခံမဖြစ်အောင်ကျွန်တော်လည်းလုပ်ရတဲ့နေဒီဖြစ်ပါတယ်ခင်ဗျဟုတ်ကဲ့ကြီးကြီးအားလုံးကိုကျေးဇူးတင်ပါတယ်ကျွန်တော်ပြန်ရကျနေတယ်လမ်းမတော်ကြီးမိတ်ဆွေနဲ့ကျွန်တော်လည်းနောက်ခံပြန်ဆုံနေပါစေကျွန်တော်ကျွန်တော်ပြန်လုပ်ရအောင်နောက်မှရှိရင်နေအောင်ဆက်လေးရတယ်ကြီးကြီးပြီးအမေရောပေါ်ပါပြီးအောင်ကျွန်တော်